ပြီးတော့အမားရဲ့အဲ့ဆိုဒီလိုလုံးတဲ့စာချုပ်ထဲမှာထည့်ထပ်ပြီးရေးပြီးတဲ့အဲ့ချက်လက်ကိုဆိုဒီမှာကတော်ပွဲကြီးကပေးနေပြီကွာတောက်လျှောက်လဲစာချုပ်ချုပ်ဖို့အချိန်ပြတ်ခဲ့တယ်ဟိုဒါကလည်းအကုန်လုံးကလည်းညီမလေးသူ့လေးဘက်ကိုလိုက်ရောပြီးညှိပေးခဲ့ရတာမဟုတ်လို့ဒီစာချုပ်ချုပ်ဖို့ဆိုတာမဖြစ်လာခဲ့တာပေါ့နော်ဆိုတော့အခုလည်းတစ်ခေါက်ထပ်ပြီးတော့စာချုပ်ထဲမှာထပ်ပြေးပေးဆိုရင်အော်အမကတော့တခြားစာစီပြီးစာချုပ်ကိုရေးထားတာညီမလေးကျူးလို့လည်းပြထားတယ်ဆိုတော့ကဲဆရာအမပြန်တင်ပြပေးမယ်ဆိုပြီးဆရာအမပြန်ပြောတယ်ဆရာသမီးတို့ဒီလိုတော့ကျူးလေးကပြောတယ်ဆိုချင်ပါဆရာအစကလေးကဒီလောက်အရန်ညှိနေရရင်တော့သမီးရဲ့ကျူးလေးလည်းစီမံမှာမဟုတ်တော့ဘူးအဲအဓိကဖြည့်ခြင်းတဲ့အချက်လေး၄ချက်ပေါ့၄ချက်ကအမ short to the point ပြောရမှာဆိုလို့ချင်းနံပါတ်၁ချက်ချူပီနန်ပရိုတက်ရှင်ကချူလေးဘိုင်းင်းနဲ့လာတယ်ဆိုတဲ့စကားဘယ်သူမှထွက်လိုက်တယ်တော့မသိဘူးအမားတို့စာချုပ်ချုပ်ထားတဲ့တဲမှာချူလေးနဲ့မပါဘူးမမတို့ဒီချူပီနန်နဲ့စာချုပ်ထားတဲ့စာချုပ်ထဲမှာကပထမဆုံးစာချုပ်ချုပ်တာအောင်ရင်ချမ်းမေမီကိုကိုခိဆက်သွင်းသို့မဟုတ်မြတ်သူသူဆိုတဲ့ဟာလေးကိုအမားတို့ပြပြထားတယ်အဲ့ဒါအတိုင်းမှာမမတို့စာချုပ်ချုပ်ထားတဲ့ချူပီနန်နဲ့အဲ့မှာအမားတို့ trying ကြည့်တယ်ညီမလေးခိဆက်နဲ့လည်းဘလို့မရရကညှိလို့မရညီမလေးမြတ်သူသူနဲ့ကြတော့လဲဟိုညီမလေးမြတ်သူကဒီ MRD ဘုကမထွက်သေးပြီးတော့ဟိုပေါ့နော်ဒီမင်္ဂလာအကြောင်းလေးတွေကလည်းရှိနေတဲ့အခါကျတော့အမတို့အဲ့မှာစဉ်းစားတယ်စဉ်းစားချိန်မှာဆရာကအကဲကျူးလေးနဲ့အင်ဂျင်ထူးနဲ့ဆိုပြီးတော့ပြောတယ်ကျူးလေးဆိုရတာကလည်းဆရာကဟိုပြောရတဲ့အမရဲ့တင်တန်းသားတင်တန်းသူကလေးတွေကလည်း recommend ပေးကြတာဟိုမမပေါ့နော်ဒီမှဲ့လေးပါတာလည်းတူတယ်ဆိုတော့ကြည့်ကြည့်မယ်ဆိုပြီးအဲ့ကျမှကျူးလေးကောင်အမရှာကြည့်ရယ်လေကောင်ရှာကြည့်ရချင်းမှာအော်ဟုတ်တယ်ပေါ့နော်အမလိုချင်တဲ့မျက်နှာပေါက်ကလေးလည်းဖြစ်တယ်နောက်ပြီးတော့ကျူးလေးတယောက်ဆောင်ရမယ်ရှိမှာတယောက်ဆောင်မှုဟိုတယောက်ဆောင်မှုမမတို့ကန်လန်းထားတဲ့ကာရက်တာကလှချောဆိုရဲထူးမှတ်ကာရက်တာသူကတောသူမာလေးပေါ့နော်တောသူမာလေးဟိုဝစ်တာစားရတာမှာတကယ်ကပုတ်ကယိုလေးဝစ်တာသူကအဲ့လိုပုံစံမျိုးလေးအဲ့လိုပုံစံမျိုးဆိုတော့အမြမယုံလေးနဲ့ဆင်ပြေတယ်ဆိုပြီးတော့ကိုရီးယားအစိုးရကလည်းရွှေဟေဒီနေရာမှာမိမိကိုပေးထားပြီးသားဒါငိမ့်ဦးနေရာမှာငိမ့်သေးတစ်ဖြစ်လဲငိမ့်ဦးနေရာမှာမတော်အောင်ချောင်းကိုပေးထားပြီးသားအဲ့လိုမျိုးစီစဉ်ထားရပေါ့နော်အဲ့ဘယ်သူတွေကဘယ်လိုလုပ်လဲတော့မသိဘူးရွှေပြည်နန်းကညွှန်ပြည်နယ် production ကနေပြီးတော့ဘိုင်းနေနဲ့လာလို့ဆရာကမရိုက်ရမှာစိုးလို့ဒီဟိုနောက်ပြီးတော့အန်ညမ်းမေမီကိုဟိုသူ့တပည့်နေရကိုနေရာပေးခြင်းတဲ့ကြောင်းဟိုမြားခေါ်ရဲပေါ့နော်တည်မလားအစီအပြောင်းလို့ပြောမှဆိုပြီးညှိနေအဲ့အရာမဟုတ်ပါဘူးအဲ့အကြောင်းအရာတွေကစကားတွေကဘလို့ကားသွားလဲတော့မသိဘူးတကယ်အဲ့အကြောင်းအရာကိုဖွားတဲ့ကာယကံရှင်လဲတွေ့ချင်ပါတယ်အမဘာလို့လဲဆိုတော့ဘာလို့ဒီလိုကြီးရချက်ကြီးနဲ့ပြောရတာလဲပေါ့နော်ဘလို့တိလို့လဲပေါ့နော်အဲနံပါတ်1အချက်နောက်နံပါတ်2ချက်ကညီမလေး engine 2နောက်ပြီးတော့ဟိုဘောနော်အမတို့ဒီလိုမျိုးယာထားတယ်ဆိုတော့ချူးလေးရောအမရောပထမဆုံးအချိန်စီရန်သွားချဖို့လွဲဟိုဘောနော်အဆင်မပြေဖြစ်သွားတဲ့အချိန်မှာကလေးကအမတို့ဒီနောက်ထပ် backup plan ရှိပါတယ်ဆိုရအောင်ချူးလေးကိုယ်တိုင်ကလည်းနောက်ထပ် backup plan တခုထားထားပါသူ့ဘက်ကလုံးဝအဲ့လိုမျိုးပေါ့နော်အမတို့တေးကြတယ်လာပြီးစာချုပ်ချုပ်ပါဆိုပြောပြီးတော့မှစာချုပ်ကိုအဲ့လိုမျိုးကပကင်ရောက်မှာအမတို့ကငင်းခံလိုက်ရတာငင်းခံလိုက်ရတယ်ဆိုတော့လေသူ့အိမ်နဲ့ညှိလို့မရဘူးစင်မပြေဘူးဆိုပြီးတော့ပြောတဲ့အခါကျတော့ကဲညီမလေးအမကတော့ဖြစ်အောင်လုပ်ချင်တယ်ညီမလေးကိုလည်းအမကတွေးထားပြီးသားဖြစ်နေတယ်အဲ့ခါကျတော့ဒီဘက်မှာ backup plan ရှိနေသေးတော့ညာလေဒီညီမလေးအင်ဂျင်တူကလည်းအဲ့ဒါကိုတော်တော်ကိုနားလည်ပေးထားတယ်ဒါတကယ်တကယ်ညီမလေးအင်ဂျင်တူနဲ့ဟိုနေရာပြောမယ်ဆိုလို့ရှိရင်သူ့နေရာကြည့်မယ်ဆိုလဲဟိုသူလည်းဘယ်လိုပဲစိတ်ထဲမှာဟိုကဖြစ်စင်စရာပဲလေဒါပေမဲ့ဂျာဆရာညီမလေးဖြေထားတဲ့ interview တွေမှာလို့ပဲဆရာသမားဖြစ်နေရယ်ဆရာရဲ့ဇက်မာလည်းသူကပါဝင်ချင်တယ်ဆိုတဲ့အတွက်ကြောင့်သူဒီဘလိုပဲဖြစ်ဖြစ်သူသဘောထားကြီးပြေးတယ်ပေါ့နော်အဲ့လိုချင်းနေမျိုးမှာအမတို့ကပကင်ရောက်တယ်ကပကင်ရောက်နေမှာဆရာကလည်းဒီချင်းနေကြီးတစ်ခုလုံးကိုဆရာကတေချာသွားပြီလို့တတ်မှတ်လိုက်တာဆရာပြေးစာချုပ်တောင်သွားပေးနေပြီဆိုတော့ဒါပေမဲ့ပြည့်ကျင်တော့ကပကင်ကအမတို့ထုံးစံတိုင်းပဲဖုန်းလိုက်မမိဖုန်းလိုက်မပြတော့ဆရာဒီနံပါတ်ကြီးမှန်လားကြည့်ပေးပါဆိုပြီးတော့ဆရာကိုပို့လိုက်တဲ့အချိန်မှာအမေချမ်းမေမီကိုကိုချူလေးဆိုပြီးပို့လိုက်တယ်ပို့လိုက်တဲ့အချိန်မှာဆရာမီဒီယာဆိုပြီးတင်လိုက်တယ်တရားအနေနဲ့ဒီနာမည်ကိုသူလုံးဝဒါဒီလိုပြက်လာလိမ့်မယ်လို့မစဉ်းစားထားမိဘူးမထင်ထားမိဘူးပေါ့နော်အဲ့တော့အမတို့ဘက်မှာအဆင်မပြေတဲ့အချိန်မှာကပကင်ကပြန်ထွက်လာတဲ့အခါမှာကျမဆရာကြီးဒီလိုလိုပဲအဲ့တော့ဆိုအာဒီတန်းဆိုတော့တမီးရေ backup plan ကတော့တကယ်ထားရမယ်ဟာတေချာသွားပြီဘာလို့လဲဆိုတော့ဒီလိုအဆင်မပြေမှုတွေရှိရဲကျူးလေးဘက်ကလည်းအိမ်နဲ့ညှိရနိုင်ရတာရှိနေရဆိုတကယ်လို့များအိမ်နဲ့ညှိလို့မရတဲ့အဆုံးဆိုလို့ရှိရင်ဆရာတို့ကဒီဇလန်ဒီနေ့ရကူရဲ့ဒီလိုလိုတက်မှတ်ထားတဲ့ဟာကိုဖျက်လို့မရဘူးပေါ့နော်မတော်လေဒီဘက်မှာ schedule နဲ့တွားတာလေ19ရက်နေ့မှာစကားကတော့ပဲဘယ်နေ့မှာ location ကြည့်မယ်ဘယ်နေ့မှာဆိုက်ရိုက်မယ်ဘယ်နေ့မှာ network မယ်ဘယ်နေ့မှာရန်ကုန်ဆိုရတာဒါပြီးအမရဲ့စင်းစီတွေအရာတွားရမှာဖြစ်တဲ့အတွက်ကြောင့်အမလည်းဒီဘက်မှာဇညွန်ရေးနေရတာဆိုတော့အဲ့နဲ့အဲ့ဒီညကစင်နိုင်ခွက်လောက်မှာကျူလီယာအမကိုလာပြောတယ် flat dining ညအဲ့ဒီညစင်ရသွားပေးရတာကိုညင်းလိုက်တဲ့ညပေါ့နော်အမတင်တဲ့ကလေးလည်းကားပေါ်မှာပါလာတယ်အဲ့နဲ့ဟိုညင်းတော့ပြောတဲ့အချိန်မှာအမရေးတဲ့
စရာတင်တာတွေ့လို့တဲ့ကျူးလေးမရိုက်ဖြစ်ရင်သတင်းတွေဖြစ်သွားမှာဆိုလို့တဲ့ညီမလေးတို့စရာလည်းစိတ်ညံ့နေလို့အိတ်သွားလာမသိဘူးညဆယ်နိုင်ခွင့်နေပြီလေစရာအိတ်သွားပြီလို့အမပြောတာမတွေ့တော့မကြည့်တော့ဘူးလို့အဲ့တော့လို့ဟိုမနေ့ပြန်မနေ့ဆိုဆိုအမစရာကိုပြောပေးမယ်လို့အဲ့ချိန်မှာညီမလေးကျူးလေးကဘာတက်ပြောလဲဆိုတော့ credit မှာတဲ့ငိမ့်သေးလာချောဟွာပေါ့နော်ညတစင်ဖြစ်နေဖြစ်ရမှာပေါ့နော်အဲ့တော့ဒီလိုလိုဖြစ်ရမှာဆိုချင်မှာ credit ကိုဘယ်တစ် credit ကိုပြောမှန်းကိုလည်းမသိလိုက်ဘူးဘာလို့ဆိုတော့အမတို့အမကအမြင်နဲ့အမကွန်ပျူတာဆိုင်ရိုက်ပေးနေတဲ့ခလေးရှိရဲ့အဲ့ကလေးရှိကိုအမဖုန်းနဲ့အမြင်နဲ့နှုတ်ရပတ်တော့အမဘာကြောင့်ဖုန်းကနှုတ်တယ်မှာရက်ကလေးဆိုတော့အမဒီတနေရာထဲမှာထိုင်ပြီးနေနေလို့မရအောင်အမအလုပ်လုပ်ရတယ်အမဆင်ပေးသွားဆင်ပေးတဲ့ကိစ္စဆိုလည်းအမပဲစီစဉ်တဲ့အပိုင်းလည်းအမပဲနောက်ပြီးခြားခြားသောကိစ္စတွေပေါ့နော်တင်တဲ့ကိစ္စလည်းအမပဲနောက်ပြီးအမရဲ့ဒီဘက်ကပွဲတဲ့ကိစ္စလည်းအမပဲဆိုတော့ကိုအဲ့မှာဖုန်းနဲ့အမြင်နဲ့နှုတ်ထဲမှာစာရေးတယ်စာရေးပြီးတော့အမကိုကွန်ပျူတာရိုက်ပေးတဲ့ကလေးရှိကိုအမ PDF ဖိုင်ပြောင်းဖို့တော့ကိုပို့တယ်ဆိုတော့အဲ့မှာကလေးကလည်းဘာရမဟုတ်ဘူးဒီ character 3ခုကိုမမေ့အောင်လို့ဆိုပြီးငိမ့်တေးလာကျော်တစဉ်ဆိုပြီးရေးလိုက်တယ်အဲ့ဒီဟာကိုညီမလေးချူကပြောချင်တာပေါ့နော်ဒါပေမဲ့အဲ့ဒီလေအမကမသိသေးဘူးဒါပေမဲ့အော်သူနာမည်အပေါ်အောက်ကိုဒီတိုင်းလေးပဲသူဒီ Facebook သူ့ရဲ့ fan တွေအတွက်ပြောင်းချင်လို့ဒီလိုပဲပြောလိုက်တယ်ပေါ့နော်နောက်ပြီးတော့မီမီကိုကိုဒီညီမလေးချူလေးနဲ့အပြိုင်တယောက်ဆောင်အောင်မီမီကိုကိုဒီဟိုဇက်ဖို့ဇက်ရံအဆင်လည်းမဟုတ်ဘူးအမကတွေးလိုက်တဲ့အတွေ့ပေါ့နော်ဒါဟိုသူဒီလည်းပြားရိုက်အိုင်မှာမြဟိုမြိုင်ဆိုတော့ဟိုကရိုက်တာတစ်ခုနဲ့ပေါက်ထားတယ်မကြီးကြီးဆိုတော့ပေါက်ထားတယ်တခြားခြားသောဟိုပေါ့နော်ဟိုခေါင်းဆောင်နေရာမှာလည်းသူခေါင်းဆောင်ထားတယ်ဆိုတော့နောက်ပြီးဟိုပေါ့နော်ဒါပုဂ္ဂိုလ်ရေးဆွဲပြီးပြောတဲ့စကားလည်းမဟုတ်ပါဘူးညီမလေးမိမိကိုကိုတို့ညီမလေးချူလို့ဆိုတာညီမလေးချူလေးပြောလို့စေစွန်းနှစ်တစ်ခုကျော်ပေါ့တူတူချင်းတနေရာရဲ့ကနေတူတူချင်းဟိုတက်လာကြတဲ့တငယ်ချင်းတွေပေါ့နော်နုပညာတငယ်ချင်းတွေနုပညာညီမတွေဖြစ်တဲ့ကြောင့်ဒီပြဿနာကြီးအလောက်ကြီးကြောက်သွားမလို့အမမထင်တာပေါ့အဲ့လိုကနေပြီးတော့မှနောက်တရက်ထက်ညှိနောက်တရက်မှလည်းသူလိုချင်တဲ့ချက်လက်လေးတောင်းလို့အမတို့ညှိပေးတယ်စာချုပ်ထဲမှလည်းထည့်ပြောပေးတယ်အဲ့စာချုပ်ကလေးကိုပုံပို့ပါလို့မပြောခင်အပေါ်မှာအမက character ဇာတ်ကိုဟိုကရိုက်တာဇာတ်ရိုက်ကိုအမပို့ပေးလိုက်တယ် character ဇာတ်မှာဥမာငိမ့်သေးသည်ပပပါပေါ့နော်ဥမာရွှေသေးသည်ပပပါအဲဒီဟိုပါပေါ့နော်ဟိုလာချောထူးမသည်ဘလို့ဇက်ကောင်ဆိုတဲ့ဟာကိုပို့လိုက်တဲ့အချိန်မှာဒါကိုလည်းညီမလေးချူလေးဖတ်လိုက်ပါတယ်အဲ့ဒီမှာလည်းအမတို့ရှိရတဲ့စီရဲ့အတိုင်းအတာဘသူသားဒီနာဒီပြောတာမဟုတ်ဘူးဟိုဒီလို credit လို့ပြောကြကြီးဆိုလို့ရှင်ငိမ့်ဦးရွှေဟေဒီလာချောဆိုပြီးမတော်ကရေးရတာဆိုတော့ဟိုဟိုဘောနော်နောက်ဆုံးအဲဒီရိုက်ကူးရင်ဥစ္စာကရောပွဲနေကရောပွဲပေးတဲ့နေ့မှာအမမနဲ့6နာရီခွဲရအမက Rose Garden မှာအမရွှေပွဲသွားလုပ်ပြီးတော့ဟိုထိုင်မသိန်းပွဲကိုသွားဝတ်ပေးရတယ်အမထိုင်မသိန်းပွဲကိုသွားဝတ်ပေးရတဲ့အချိန်မှာဆရာကမနဲ့စောစောကိုယနေ့ကရောပွဲလေးအောင်မြင်ပါစီဆိုပြီးတကယ်ဟိုရွှေပြည်နယ် logo နဲ့ production logo နဲ့မတော်ကဟိုဖက်လိုက်တဲ့အချိန်မှာတင်လိုက်တဲ့အချိန်မှာနမအပေါ်အောင်မထားပြီတော့ပဲနဲ့အမဒီကိစ္စကိုလည်းပြပြခဲ့တဲ့ချူလေးကိုချူလေးကိုဘယ်လိုပြောလဲညီမလေးစိတ်ချဂရောပွဲနေ့ကျရင်အမတေချာစီစီမီစာစီပေးမယ်အပေါ်အောက်ကိုညီမလေးကိုအပေါ်မှာထားပေးပါမယ်လို့ဟိုဂတိလည်းမပေးခဲ့ဘူးအမတေချာစီစဉ်ပေးမယ်ဒါကညီမလေးချူလေးကိုပြောရတဲ့ screen shot ထဲမှာလည်းပါတယ်ဆိုတော့အဲ့နဲ့အမဘေးကျင်ကရက်ပေါ့နော်အောင်ရင်ကျန်မီမီကိုကိုချူလေးဘေးကျင်ကရက်အတန်းနဲ့ထားပေးတယ်ဒီပြဿနာလေးပေါ်မှာလည်းဘာ problem မဖြစ်သွားမလို့မထင်ထားဘူးပေါ့နော်ထပ်ပြီးတော့အဲ့ဒီမှာဘာဖြစ်လဲဆိုတော့အမ845ရွှေကုံပြားအောက်ကိုရောက်တဲ့အချိန်မှာချူလေးလည်းရောက်နေပြီ။အမရွှေကုံပြားကိုခြေချင်တက်ကြတယ်။ကားရဲ့ရမ်းများလူတွေရမ်းများတော့တက်တဲ့အချိန်မှာအမကိုဖုန်းဆက်တယ်။ဖုန်းဆက်ပြီးတော့နာမည်အဲ့လိုအလိုကြောင့်ရှင်းတော့ပေါ့။သူ protection တကူနဲ့ဟိုစာချုပ်ချုပ်ထားတာခေါင်းဆောင်မင်းကြီးနေရာမှာစာချုပ်ချုပ်ထားတာပေါ့နော်။အဲ့တော့ဒီလိုမျိုးပုံစံမျိုးအနောက်ရောက်သွားရင်အဆင်မပြေဘူးပေါ့။ဒါမဲ့ချူလေးပြောသလိုပဲမင်မီကလည်းတစ်ဖက်မှာအမကိုပြပြထားတာလေးရှိရဲ။သူ့မှာလည်းတစ်ဖက်မှာခေါင်းဆောင်လေးနဲ့ကြောက်ဆောင်ထားတဲ့အကြောင်းဒီလိုမျိုးလေးတွေရှိရဲဆိုတော့အမကဘေးကျင်ကရဲ့ရှင်ထားပေးထားတယ်ပေါ့နော်အဲ့မှာအမဆရာနဲ့မတွေ့သေးဘူးဆရာတို့ကပုံမှန်ကုံရောက်နေကြပြီအဲ့တော့အမဆရာနဲ့တွေ့ပြီးပါလို့ရှင်တိုင်မီမီပြန်ပြောပေးမယ်ညီမလေးဆိုတော့ဟိုအမအပေါ်ရောက်သွားအချိန်မှာဆရာတို့လည်းတကယ်ကိုပူအိုက်နေကြပြီဟိုနေလဲတကယ်ပူနေရဲ့အချိန်ဟိုလူလက်တအားကိုစီနေရဲ့အချိန်နောက်ပြီးမင်းသားမင်းသမီးတွေပုံမှန်ရှိရဲ့ဆိုတော့ပြိတ္တကလည်းဘလုံးမထိုင်လို့မရအောင်အဲ့လိုချိန်မျိုးမှာဆရာနဲ့ညှိပေးရဲ့ဆရာအဲ့အချိန်မှာတောင်းပန်တယ်ပထမတစ်ခေါက်မှာဟိုပေါ့နော်ပထမတစ်ခေါက်မှာသမီးရဲ့ဟိုပေါ့နော်ဒီနာမည်လေးတခုလောက်နေတော့နင်ဒီပွဲကြီးကိုကပ်ပြက်ရပြက်မလုပ်လိုက်ပါနဲ့ဆရာပြောတဲ့စကားကလည်းပွဲပြက်သွားမှာစိုးလို့ဟိုနင်ပွဲပြက်တယ်နင်နင်ကပွဲကိုတသက်စီစီမိပြက်တယ်လို့ပြောလိုက်တာလည်းမဟုတ်ပါဘူးဟာဟိုစကားလုံးနေရဘာရဲမဟုတ်ဘဲနဲ့မလို့လားအပန်နေပေါ့နော်ဟိုဂီဟိုဂီနာဒေါ်တော်နဲ့ပြောတာရဲ့ဒေါ်သားလျောက်ရဲ့အဲ့ဒီမှာအကုန်လုံးကကားသွားတယ်ပေါ့နော်အဲ့တော့လည်းစိတ်မကောင်းဘူးအဲ့မှာအမဒုတိယတစ်ခေါက်ထပ်ညှိရခြင်းမှာအမရဲ့ဟိုပေါ့နော်ဘယ်လိုလုပ်မလဲညီမလေးလို့အမကဂျားရဲရလို့ဒီကလည်းလူကြီးရေညီမလေးကိုလည်းနားလေလူကြီးကိုလည်းနားလေအဲ့တော့ညီမလေးရဲ့ပေါ်လေးကိုတက်လိုက်ပါကရောလိုက်ပါကရောပြီးတော့လို့ညီမလေးမီဒီယာလည်းဖြီမှာမဟုတ်ဘူးနောက်တဲ့ရှင်တစ်ခုကိုတွားမှာဆိုဟိုဟာဖြစ်လိုက်ပါဆိုတဲ့အချိန်မှာဂျူလီယာမားရဲ့အဆင်မပြေဘူးတဲ့ဂျူလီယာတက်လာလို့ရှင်ခိုးသွားမှာတဲ့ဒီမီဒီယာရဲ့ရှင်မှာ sorry ဒီမီဒီယာရဲ့ရှင်မှာလိုလိုဖြစ်တယ်ပေါ့နော်အဲ့တော့ဆရာကိုထပ်ပြောပေးဆိုတဲ့အချိန်မှာဆရာကသမီးတို့ဘယ်လိုလုပ်မလဲမိမိရလေအချိန်မှာကားပင်းပေါက်နေလို့ဆိုပြီးတော့အာဇနီကုန်းမှာသူလည်းနည်းနည်းလေးဟိုလိုမျိုးသူလမ်းပြီးဖုန်းဆက်တယ်ကျမနည်းနည်းလေးနောက်ကျမယ်ဆိုကျမ
အဲ့တော့ဒီလိုမျိုးကြီးတကယ်မီဒီယာရှေ့မှာထပ်ပြီးဟိုဖြစ်သွားမယ်ပြဿနာမျိုးဒါနာမည်အပေါ်အောက်မှာဘေးကျင်းကရက်လည်းဖြစ်ထားပြီးပြီဆိုတဲ့ချိန်မှာဟိုတက်တန်တော့ပွဲလေးထိမ့်ပေးစီချင်တာပေါ့နော်အဲ့တော့အဲ့မှာဆရာကနေပြီးတော့ကဲတယ်တမီးရဲ့ဆရာတောင်းမှန်ပါတယ်ကွာတဲ့ဒါအကုန်လုံးလဲကြားပါတယ်ဘေးမှာအကုန်လုံးဒါရုပ်ရှင်စီနီယာသမားတွေအကုန်ရှိရဲ့ဆရာတောင်းမှန်ပါတယ်ကွာတဲ့ဒီဟာလေးကိုတော့ခေါ်လိုက်ပါတော့တဲ့ပြီးွားရင်နဲ့ဟိုတကယ်ဗီဒီယိုအဲမှာတကယ်တကယ်လွှင့်လို့ရှိရင်ဆရာအစီအပြောင်းလုပ်ပေးမယ်ပေါ့နော်အဲ့လိုလုပ်ပေးပါမယ်ဆိုတဲ့အချိန်မှာဂျူလီယာဘာတက်ဖြစ်လဲဆိုတော့ညီမလေးဂျူလီယာလည်းပေါ့နော်ခလေးလိုဖြစ်နေတော့ကိုကလေးဟိုလူကြီးနဲ့လူငယ်ပေါ့လူကြီးနဲ့အဲ့လိုပုံစံမျိုးဖြစ်နေရပေါ့ဂျားမှာပေါ့နော်လူကြီးနဲ့တစ်ဖက်လူငယ်နဲ့တစ်ဖက်အဲ့လိုဖြစ်နေရခါကျတော့ညီမလေးရေးဆရာတော့အဲ့လိုလိုပြောဆိုအမားရဲ့အဲ့လိုပြောပြီးရောတဲ့ဟိုမထည့်ပေးဘယ်လိုလုပ်မလဲတကယ်တကယ်ဗီဒီယိုအဲရောက်တော့မှသိရမလားထွက်လာလို့ရှိရင်ပေါ့ဘယ်လိုလုပ်မလဲဘာမှလုပ်လို့မရတော့ဘူးလေအဲ့ခါကျရင်တဲ့ပြီးရောတဲ့အမားရဲ့အဲ့ဆိုဒီလိုလုပ်တဲ့စာချုပ်ထဲမှာထည့်ထပ်ပြီးရေးပြီတဲ့အဲ့ချက်လက်ကိုဆိုဒီမှာကတော့ပွဲကြီးကပေးနေပြီကွာတောက်လျှောက်လဲစာချုပ်ချုပ်ဖို့အချိန်ပြတ်ခဲ့တယ်ဟိုဒါကလည်းအကုန်လုံးကလည်းညီမလေးကျူလေးဘက်ကိုလိုက်ရောပြီးညှိပေးခဲ့ရတာမဟုတ်လို့ဒီစာချုပ်ချုပ်ဖို့ဆိုတာမဖြစ်လာခဲ့တာပေါ့နော်ဆိုတော့အခုလည်းတစ်ခေါက်ထပ်ပြီးတော့စာချုပ်ထဲမှာထပ်ပြေးပေးဆိုရင်ဟိုအမကတော့တိကျစာစီပြီးစာချုပ်ကိုရေးရတာညီမလေးကျူလေးလည်းပြတာတယ်ဆိုတော့ကဲဆရာအမပြန်တင်ပြပေးမယ်ဆိုပြီးဆရာအမပြန်ပြောတယ်ဆရာကသမီးတို့ဒီလိုတို့တော့ကျူလီယာပြောတယ်ဆိုချင်ပါဆရာအစကလေးကဒီလောက်အရန်ညှိနေရရင်တော့တမီးရဲ့ကျူလီလက်စီမီမှာမဟုတ်တော့ဆရာကလည်းစီမီမှာမဟုတ်ဘူးတယောက်နဲ့တယောက်စိတ်ခုပြီးလှုပ်လှုပ်ကမဲ့လှုပ်ကြီးကိုဆက်မလှုပ်ပါနဲ့တော့တဲ့ဟိုတမီးလက်လျှော့လိုက်တော့တဲ့ဟိုအင်ဂျင်တူလည်းပြောထားပြီးသားရှိတယ်အဲ့တော့အင်ဂျင်တူကလည်းဒါဟိုအင်ဂျင်တူကလည်းကုညီပေးမယ်စင်ပြောင်းလှုပ်ပေးမယ်လို့ပြောရတာဖြစ်တဲ့ခါကျတော့ကျူလီလုံးဝအဆင်မပြေဘူးသူကလုံးဝကိုကားပေါ်နေတက်မလာတဲ့အနေထားဆိုတော့လေဘယ်လူကြီးမှတော့အောက်ဆင်းမတွေ့ဘူးလေပေါ့နော်အဲ့လိုဆိုတော့ဟိုလူငယ်အနေနဲ့အမသာညီမလေးကျူလီနေရာဆိုလို့ရှိရင်နာမည်တစ်လုံးရဲ့တန်ဖိုးနားလည်ပါတယ်ဟိုဒါဒီနာမည်တစ်လုံးရဖို့ဆိုတာဆရာအနေနဲ့လည်းစ조사ခဲ့ရတယ်လို့အမအနေနဲ့စ조사ခဲ့ရတယ်လို့ကျူလီနေနဲ့လည်း조사ခဲ့ရတယ်နောက်ပြီးအခုဒီဇလန်တွဲမှာပါဝင်မဲ့လူတွေအကုန်လုံးဒီလေအောင်ရင်ချက်မမီကိုကိုကျူလေဟိုအင်ဂျင်တူပေါ့နော်ဒရိုက်တာဟိန်းဆိုဒီဇိုင်နာယီမွောင်းဆိုတဲ့လူတွေအကုန်လုံးဒီနာမည်တစ်လုံးအတွက်နာမည်တစ်ခုအတွက်အကုန်လုံးရက်တိခဲ့ကြရတဲ့သူတွေဒီနာမည်တစ်လုံးရဲ့တန်ဖိုးလည်းအမနားလေဒါမဲ့ခုဖြစ်သွားတဲ့ကိစ္စလေးဒီဟိုကလေးနှစ်ယောက်အိုးဘုတ်ကျုံယုံလူတို့လိုပုံစံမျိုးလေးဖြစ်နေတဲ့အပေါ်မှာလူကြီးတယောက်ရဲ့ဆုံးဖြတ်မှုမှာဂျူနာတော်တော်လေးပေါ့နော်တဲ့မလားဟိုဂျူနာတော်တော်လေးဖြစ်သွားတဲ့အပေါ်မှာဟိုနားလည်မှုလေးလွဲသွားကြတယ်ပေါ့နော်အဲ့တော့စိတ်မကောင်းအဲ့မှာဘုရားဘော်ရောညီမလေးအညီတူကမရောက်လာနိုင်ဘောနော်ဘာလို့ဆိုတော့ဒီဘက်မှာ rush ဖြစ်သွားတဲ့အချိန်လေးကို तू မသိလိုက်ဘူးလေဇလန်ရဲ့အချင်းကိုလည်းဆရာပြပြလို့ပဲ तू ကနားထောင်မှုလားတေချာကခဏနာ तू မသိဘူး तू character name တော့ तू တေချာမသိရှာအော်ညီမလေးအင်ဂျင်တူကိုလည်းချုပ်ပိတ်သက်တွေပြောကြရတယ်ပေါ့နော်တေချာကခဏနာတိမတကယ်အမှန်တရားကိုတိမအဲ့လိုတိပြီးတော့ပြောတဲ့ယဉ်ကျေးတဲ့ပိတ်သက်မျိုးကိုအမအနေနဲ့ accept လုပ်တယ်ဟောတကယ်စာဖတ်တဲ့ပိတ်သက်စာမဖတ်တဲ့ပိတ်သက်တို့ဟာဆိုတာလေအဲ့ဒါကိုပဲပြောတာပါဟိုပြည့်တဲ့ရဲ့ယဉ်ကျေးမှုပေါ့ဟိုယဉ်ကျေးမှုကစပတ်ချင်းဖတ်ချင်းပေါ်မှာမှတူရလေဟိုလူတယောက်ကိုစကလုံးတစ်လုံးနဲ့နာအောင်ပြောလို့ရတယ်လူတယောက်ကိုစေရေးတိုင်းထွာမှာနာအောင်ပြောလို့ရတာမဟုတ်ဘူးနောက်ပြီးတော့မတို့ဒီနုပညာတိုင်းဝဲဆိုတာကနုပညာရှင်တွေဆိုတာဖန်နေနဲ့ရက်တည်ရတာဒါဖန်နေကိုယ်အပ်ပြတဲ့ပြည့်တဲ့ကိုယ်စပုတ်လုပ်တဲ့ဖန်နေရဲ့ image ကကိုယ် image နဲ့ထက်တူပဲဆိုတော့ဟိုပေါ့နော်ဒီဖန်နေလောက်လိုက်တဲ့ image တွေကကိုယ့်ရဲ့အနုပညာရှင် image ကိုတိကျိုက်စေတယ်ပေါ့နော်အဲအဲ့လိုမျိုးမိမိရဲ့ပို့စီအောက်မှာတွားပြီးတော့ဆဲတာဆိုတာတွေနောက်ပြီးတော့ဆရာရဲ့အောက်မှာလာပြီးဆဲတာဆိုတာတွေဟိုအဲ့ဒါတွေကတော့ကျိုးရတော့ပြောကြတာပေါ့နော်ဘာလို့ဘာလို့ပြိတ္တမှာမဟုတ်ဘူးဒါမှမဟုတ်ဒီလိုဆိုတော့ဘူးဘူးပြိတ္တမှာမဟုတ်ဘူးဆိုလို့ရှင်တိတိကျကျဗတ်မြအောင်ကြည်ပြီးလေ့လာစီချင်တာပေါ့နော်အမအနေနဲ့ကတော့နာမည်တစ်လုံးဆိုရဲဟာကပြိတ္တကပေးတာပါပြိတ္တကပဲတတ်မှတ်တာပါဒါဒီစကားကိုပြောကြရခြင်းကလည်းဘသူဘသူကမှ personal attack လုပ်တာမဟုတ်ဘူးပွဲလုပ်တာလည်းမဟုတ်ဘူးချို့ရပွဲလုပ်တာလားလို့ပြောတယ်ပင်လေပြပြမိုးပြပြတွေပွဲလုပ်ချင်တယ်ဆိုလို့ရှိရင်အမအများကြီးပွဲလုပ်လို့ရတာပေါ့ဒီကျူးလေးကိုအမတို့အနေနဲ့မေမီနဲ့တူတူချင်းကန်လန်းပြီးတော့ဒါမေမီနဲ့တူတူချင်း shake လုပ်ခိုင်းတယ်ဆိုတာကမေမီနဲ့လည်း item ကိုအပြိုင်လုံးနိုင်မယ်ဆိုပြီးယုံကြည်ကြရတဲ့သူမဟုတ်လို့အမတို့အနေနဲ့ဒါကန်လန်းခဲ့တာဆိုတော့ဟိုပွဲလုပ်ချင်တယ်ဆိုလို့ရှင်ကျူလီယက်အများကြီးစီညာကြပြီအများကြီးနာမည်ကြီးရဲ့မင်းသမီးတယောက်နဲ့မတို့ပွဲလုပ်လို့ရတာပေါ့ပွဲပိုတော်ဆူသွားသေးရဒါပေမဲ့ဒီချိန်မှာလူတွေကလည်းမပေါ်နေဘူးငွေလည်းမပေါ်အချိန်လည်းမပေါ်တဲ့အချိန်မှာအမတို့ပွဲလုပ်ဖို့လည်းအစီအစဉ်မရှိပါဘူးတွေးလည်းမတွေးထားပါဘူးအဲ့ဒီကကျူလီအင်တာဗျူးဆရာအင်တာဗျူးတက်လာတယ်ဟိုဘူးလဲပြောတဲ့အချိန်မှာကျူလီချိုးရီပြောကြတယ်အာကျူလီကိုဆဲကြတယ်အာကျူလီအင်တာဗျူးတက်လာတယ်ကျူလီအင်တာဗျူးအောက်မှာကအဆဲတွေရှိတယ်အဲ့ဒီနေ့လည်းအမတို့ကြီးလည်းဒီဘက်မှာမအေးချမ်းဘူးကျူလီအတွက်စိတ်မကောင်းဖြစ်နေရဒါဒီဥစ္စာလေးကပေါ့နော်ဘာမှမဟုတ်တဲ့ကိစ္စလေးပေါ့အစင်ပြပြလေးပြီးသွားရင်တော့မှပဲပြီးသွားပြီပေါ့နော်ဆိုတော့
အဲ့လိုမျိုးတွေပြည့်နေတဲ့အချိန်မှာနောက်တနေ့မှတစ်ခါထပ်ပြီးဒီလိုမျိုးတွေဆိုတော့ဟိုမီဒီယာတွေထက်ဟိုပြည်သက်တွေကအရန်တချို့ပြည်သက်တွေကအရန်ကို extreme ဖြစ်နေကြရတယ်လို့ထင်တယ်မြင်မိရယ်ပေါ့နော်ဒီအနုပညာရှင်တွေဆိုတာတနေ့နေ့ချင်းချင်းတကယ်အနုပညာပေါ်လင်းတဲ့ဘက်မှာပြန်ကြုံပြန်ဆုံရင်အကုန်လုံးကအပြုံးမပြက်ဆရာတစ်ဖက်ပြန်ဖြစ်နေမှာညီမတွေတငယ်ချင်းတွေပြန်ဖြစ်နေမှာဒါကြီးကဟိုပြည်သက်လည်းတည်တည်နေပေါ့နော်ဟိုအဲ့သဘောတရားလေးကိုပြောပြရတာပါ